คริปโตโลกมาลงว่าลงว่ามันเลิกเต้นได้อย่าต้องคู่เนี่ยตติทายาเมอย่าต้องคู่กูเนี่ยเวไปมั้ยนัมเบอร์1อัจฉะจ้ะรอ exchange point โดมั้ยဆိုရင်ออมบีตา KYC ကိုမဖွင့်ပါနဲ့မယူပါနဲ့မဝယ်ပါနဲ့တကယ်ပြောကွာ exchange မဖွင့်တတ်သိဘူးဆိုရင် YouTube မှာရှာကြည့်ပါ exchange point นี้လို့ရှာကြည့်လိုက်ပါစောင်းနေတွေ့တာတမရတော့အရှိန်ဖွင့်နေကိုတင်ပေးတဲ့ channel တွေရှိတာပေါ့နော်အဲ့ဒီကနေသွားပြီးတော့တင်ယူပါ။ဘာဖြစ်လို့လဲဆိုရင်အောင်ပြီးသား KYC ကိုဝယ်မယ်ဆိုရင်နောက်ဖြစ်လာမယ့်အကျိုးဆက်တွေကိုကခံရမှာပေါ့နော်။ကိုကပတ်စံသွင်းလိုက်ပြီးဆိုရင်ရုပ်တရက်ကိုပတ်စံပြောက်သွားတာတို့ဖြစ်တတ်တာပေါ့နော်။အကောင်ဆုံးကကိုရဲ့ passport ကိုရဲ့ email ကိုရဲ့ phone number ကိုရဲ့စကားဝတ်ကိုကိုတိုင်ပဲသိပါစေကိုတယောက်တည်းပဲသိပါစေတခြားသူတွေလုံးဝမသိပါစေနဲ့။ဒါကြောင့်မလို့ကိုပိုင် KYC လုပ်ပါတခြားသူ KYC အောင်ထားတာတွေလုံးဝလုံးဝမဝယ်ပါနဲ့နံပါတ်1အချက်ကြတော့ကိုပတ်စံလွှဲမဲ့အချိန်ကျရင်အထူးဂယုစိုက်ပါပတ်စံဘယ်လိုလွှဲတာလဲခရစ်တိုလောကမှာကတက် exchange နဲ့တက် exchange ပတ်စံလွှဲလို့ရတယ် direct လွှဲလို့ရတယ်ပေါ့နော်ကြားခန့်လူမပါပဲ direct လွှဲလို့ရတယ်ဥပမာထိုင်းကနေအမေရိကန်ထိုင်းကနေယူရိုထိုင်းကနေစင်ကာပူထိုင်းကနေဟောင်ကောင်ကို10မိနစ်အတွင်း3မိနစ်အတွင်းအပြီးလွဲနိုင်တယ်အရောက်လွဲနိုင်တယ်ပေါ့နော်အဲ့တော့ကိုလွဲမဲ့အချိန်ကျရင်ချလူကိုမပေးသီးစေပါစေနဲ့တကယ်၍လွဲမယ်ဆိုရင်ကိုနှစ်ယောက်ပဲညှိပါပြီးတော့လဲ address ကိုမှန်အောင်ကြည့်ပါတချို့ဆိုရင်လူလိမ်တွေကကိုလွဲမဲ့ address ကိုခိုးပြောင်းတာတို့ copy ကူးပြီးသူ့ရဲ့ address ကိုကူးထည့်တာတို့အဲ့လိုမျိုးတွေလုပ်တတ်တယ်ဒါကြောင့်မလို့ကိုလွဲမဲ့ address ကိုတေချာစစ်ပါကိုရပတ်စံမပြောင်းရှင်းဘူးဆိုရင်ကိုလွှဲမဲ့ address ကိုတေချာဂယုတဆိုင်စစ်ဆေးပါလို့ပြောရှင်းတယ်เนาะနောက်နံပါတ်3ကြတော့ online kit ဆိုတော့အများကြီးတွေ့ရတယ်ဗောနော် delete အောက်မှာသွားပြီးတော့စူးလက်ဆောင်ယူပါ delete အောက်မှာဒေါ်လာဘလောက်ရတယ် bitcoin ဘလောက်ရတယ် bitcoin ကိုတူးဖို့ဖိတ်ခေါ်တာတွေပတ်စံရတဲ့ဘာညာဆိုပြီးလင့်လေးရှာပြီးတော့ဝင်ခိုင်းတာတွေအဲ့ဒီလိုလင့်တွေကိုလုံးဝလုံးဝမဝင်ပါနဲ့။ဘာဖြစ်လို့လဲဆိုရင်ကိုထောက်ရှောက်မိတတ်တာဗောနော်။တချို့လင့်တွေကစကမ်တွေလင့်တွေဖြစ်တတ်တယ်။လူလိမ်တွေရဲ့လင့်ဖြစ်တာဗောနော်။တကယ်၍ကိုကဝင်ပြီးတော့ကိုရဲ့အချက်လက်တွေကိုဖြည့်သွားမယ်ဆိုရင်ကိုရဲ့အကောက်ကဟက်ခံထိတာတွေဖြစ်တတ်တာဗောနော်။နောက်ဆုံးတစ်ခုက exchange တွေကိုအရင်ကြီးမယုံပါနဲ့။လက်ရှိကျမတို့သုံးတဲ့ exchange တို့ဗောနော်။ Bybit exchange တို့ OKX တို့ Binance တို့ကလည်းကျမတို့ဘဏ်မှာပတ်စံအပ်ထားသလိုပဲကြားခံလူကိုကျမတို့အပ်ထားသလိုမျိုးပဲဗောနော်။လုံးဝ withdraw ကိုမဖြစ်သေးဗောနော်။ withdraw မဖြစ်သေးဘူးဆိုတာကကိုပိုင်ပတ်စံကိုပိုင်လွယ်အိတ်ကိုပိုင်ရဲ့ပတ်စံအိတ်မဟုတ်သေးဘူးပေါ့နော်ဒါကြောင့်မလို့ not your key not your ခွဲဆိုတာကြားဘူးသလားတင်းရဲ့တော့မဟုတ်ရင်တင်းရဲ့ပတ်စံမဟုတ်ပေါ့နော် exchange တွေမှာပတ်စံအများကြီးမထားပါနဲ့ဘာဖြစ်လို့လဲဆိုရင်အရင်နှစ်တုန်းက FTX ရဲ့ exchange ကပြို့သွားတာပေါ့နော်အဲ့ဒါကြောင့်မလို့အဲ့ဒီ exchange မှာပတ်စံထည့်ထားတဲ့လူတွေအများစု crypto မှာယင်းဒီမြုံနံတဲ့လူတွေအများစုကအဲ့ဒီ exchange ပြို့သွားပျက်စီးသွားတော့အဲ့ဒီ exchange မှာချီတဲ့ပတ်စံတွေထုတ်လို့မရတော့ပါသွားတဲ့ပတ်စံတွေလည်းအများကြီးပါသွားတာဗောနော်ပြီးတော့နောက်တစ်ခုခုနကပြောတဲ့ withdraw ဆိုတာဘယ်လိုမျိုးလဲနားမလည်ဘူးဗောနော်ဒီဗီဒီယိုမှာအတုံးရှုံးအနေနဲ့ပြောသွားမယ်ဗောနော် with one ဆိုတာက web with one ဆိုတာကကျမတို့အရင်ခေတ်တွန်းကစာပို့ရင်ဗာနဲ့ပို့လေခိုနဲ့ပို့ရတယ်ခိုနဲ့မပို့ရင်ခိုငက်တွေဗောနော်ခိုငက်တွေနဲ့ပို့ရတယ်ခိုငက်တွေနဲ့မပို့ရင်လူနဲ့ပို့တယ်လူနဲ့ပို့တယ်မြင်းနဲ့လူနဲ့ပို့တာပေါ့နော်အဲ့လိုမျိုးပို့တယ်ပေါ့နော်တရွာနဲ့တရွာလူနဲ့ပို့တာပေါ့နော်အဲ့ဒါကို with one လို့ခေါ်တယ် with two ကြတော့ကျမတို့သုံးနေတဲ့ line တွေ instagram တွေ tiktok တွေ facebook တွေပေါ့နော်ကျမတို့တယောက်နဲ့တယောက်ကြားခံ facebook ကိုသုံးပြီးတော့ဘာလုပ်လဲအဆက်အသွယ်တွေလုပ်နေကြတာပေါ့နော်အဲ့တော့ withdraw ဆိုတာဘာကိုဆိုလို့တလဲဆိုတော့ withdraw ဆိုတာ crypto လောကသားတွေ defi လောကသားတွေပေါ့နော် defi လောကတွေပြီးတော့လည်းဒီ crypto လက်ရှိပေါ်နေတဲ့မေတ္တမတ်တွေပေါ့နော်အဲ့ဒါတွေက withdraw ကိုရောက်သွားပြီ withdraw ကိုရောက်ပြီဆိုရင်ကျမတို့ရဲ့ပတ်စံကိုကျမတို့ကိုယ်တိုင်သိမ်းတဲ့ကြားခံလူဘန်တွေအစိုးရတွေကျမတို့လုံးဝကြားခံလူကိုမဖြတ်ဘဲနဲ့ကိုပိုင်ဒီကိုရပတ်စံကိုကိုပိုင်သိမ်းမှာပေါ့နော် Bitcoin ဆိုရင်လည်းရေရှည်ကင်ဆောင်တဲ့လူဆိုရင် Hardware Wallet ကိုသုံးတယ် MetaMask ကိုသုံးတာပေါ့နော်ကိုပိုင် Wallet ကိုသုံးပြီးတော့ကိုပိုင်ပတ်စံကိုကိုပိုင်ထိန်းပြီးတော့ကိုပိုင်ကာကွယ်ကြတာပေါ့နော်အဲ့ဒါကြောင့်မလို့ဒီဗီဒီယိုမှာအတူရှုံးအနေနဲ့ပဲပြောတာပေါ့နော်အတူရှုံးအနေနဲ့ပဲပြောတာပေါ့နော်
နားမလည်တဲ့နေရာတွေရှိရင်ဒီဗီဒီယိုရဲ့အောက်မှာ comment ကိုရေးထားပေးဖို့မမေ့ပါနဲ့ပြီးတော့လည်းဒီဗီဒီယိုမှာလူလိန်တွေကိုယ့်အကကိုလိန်လို့မရအောင်ဒီသုံးချက်ကိုများဝေပေးတဲ့အတွက်မိတ်ဆွေတို့တငယ်ချင်းတို့ဒီဗီဒီယိုမှာအကျိုးကျေးဇူးတွေရသွားမယ်ဘဟုသုတတွေတခုခုတင်ယူမိစေမယ်လို့ဆောင်းနှင်ကမျှော်လင့်ပါတယ်အဲ့တော့ဒီဗီဒီယိုမှာဒီလောက်ပဲနောက်ဗီဒီယိုမှာပဲဆက်ဆုံကြမယ်ဘိုင်ဘိုင်